္ဂလာပါရှင်ကျမတို့ခိုင်ပန်းနူပါဒီဗီယိုမြင်တဲ့ကြားရဲ့နောက်ဆုံးစုစည်းရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပါမော်လမြိုင်မြို့အနီးမှာစစ်ကောင်စီကအကောင့်တွေဖော်ဆောင်ရွက်မဲ့နိုင်ငံတကာအစ်စ်မီလေးစိမ့်နဲ့အပြည်ပြည်ဆိုင်ရာစိတ်ကန်းစီမံကိန်းအတွက်ကိုမြေယာရီသိမ်းဆည်းလာမှာကိုဒေသခံတွေကစိုးရိမ်နေကြပါတယ်ခင်ယူပါတင်ဆက်ထားပါတယ်ရှင်အာနာသိန်းစစ်ကောင်စီကမော်လမြိုင်မြို့အနီးမှာနိုင်ငံကအစ်မီလေးစိမ့်နဲ့အပြည်ပြည်ဆိုင်ရာစိတ်ကန်းတိစောက်ဖို့အတွက်မြေနေရာတွေသတ်မှတ်ထားပြီလို့ပြီးခဲ့တဲ့ဩဂုတ်လ9ရက်နေ့မှာထုတ်ပြန်ခဲ့ပါရယ်။နိုင်ငံကအစ်မီလေးစိမ့်ကိုမူရုံမြို့နယ်ကော့ပယံကျေးရွာအနီးမှာတိစောက်ဖို့မြေအေက4300ကျော်ရာထားသတ်မှတ်ထားသလိုစိတ်ကန်းစီမံကိန်းအတွက်မူရုံမြို့နယ်ဘေလော့ညာဝိုင်းနဲ့ဝက်ကလိကျေးရွာတွေကြားမှာမြေအေက380နီးပါးသတ်မှတ်ထားတယ်လို့ပြည်နယ်စစ်ကောင်စီကထုတ်ဖော်ပြောဆိုလာတာပါ။ဒေသခံတွေကတော့စစ်ကောင်စီရဲ့နိုင်ငံတကာအဆင့်မီလေးစိမ့်နဲ့အပြည်ပြည်ဆိုင်ရာစိတ်ကန်းစီမံကိန်းအတွက်မြေယာရီသိမ်းဆဲလာမှာနဲ့အဆမတန်ဈေးနှိမ်ပြီးမြေယာရော်ကြီးပေးချေသွားမှာကိုစိုးရိမ်နေကြပါတယ်။လက်ရှိချိန်မှာတော့စစ်ကောင်စီဟာစီမံကိန်းသတ်မှတ်ထားတဲ့နေရာတွေကလယ်သမားတွေနဲ့မြေယာရော်ကြီးအတွက်ညှိနှိုင်းပေးမဲ့ပြည်လည်မှုမရရှိသေးသလိုလယ်သမားတွေကလည်းသူ့လယ်ယာမြေတွေကိုလက်မလွတ်ချင်ကြဘူးလို့ဒေသခံတယောက်ကပြောပါတယ်။ဒီဘက်ဘလောင်းညောင်ဝိုင်းမှာတော့သူတို့လိုတင်းကြောင်းတွေတော့မယ်။နောက်သူတို့တိတ်ကန်းတွေဟိုဘက်ဝတ်တိကမှာစက်ကံနေတော့တော့အဲ့လိုစီမံကိန်းတွေပြားတယ်။ဒါမျိုးဆိုတော့လေမားရင်းနဲ့သူတို့ရှိနိုင်တယ်။လေမားရင်းကိုသူတို့ပေးမယ်၊ဈေးနှုန်းနေနဲ့အာသူတို့နဲ့လေမားရင်းရဲ့လက်မခံတဲ့ကတော့အဲ့ဒါနဲ့သင်တော့ဘာမှတော့အဆင်မပြေဘူး။ဟိုနေတော့သူတို့တော့အများဖြင့်ဖြစ်မှာဆိုတော့ပုံပုံမျိုးလို့ပဲ။ဒါပေမဲ့သင်္ကန်းနဲ့ဒီရအောင်လည်းမနေတော့ဘူး။ဝတ်တိကတော့သူတို့အနာဟုတ်ကြောက်လာတော့တာ။မွန်ပြည်နယ်စစ်ကောင်စီပြောခွင့်ရဦးအောင်ကြည်သိန်းကတော့စီမံကိန်းအတွက်ပြည်ထောင်စုကသတ်မှတ်ထားတဲ့ရမုံငွေဘတ်ဂျက်အပေါ်မူတည်ပြီးမြေယာရော်ကြီးတွေပေးချေသွားဖို့ပြင်ဆင်ထားပြီးတော့တေအေကကိုဘလောက်နှုံထားနဲ့ပေးဆောင်သွားမလဲဆိုတာမသတ်မှတ်ရသေးဘူးလို့ဒေတာရင်းသတင်းဌာနတွေကပြောဆိုထားပါဗျ။မွန်ပြည်ကြားကာလပူးပေါင်းဆောင်ရွက်ကော်မတီ MSICC ကလည်းစစ်ကောင်စီရဲ့ဒီစီမံကိန်းဟာလက်ရှိနိုင်ငံရေးအခြေအနေအရမဖြစ်နိုင်သလိုလယ်သမားတွေအနေနဲ့လည်းနှင်နာမှုတွေအတွက်အထံထွက်ပေးကြဖို့နဲ့စစ်ကောင်စီရဲ့မတရားတဲ့လိုရက်တွေကိုပူပေါင်းဆန့်ကျင်ပေးကြဖို့တိုက်တွန်းထားပါတယ်။စီမံကိန်းကဒီလိုခက်ဒီလိုခါမှာဖြစ်နိုင်တဲ့စီမံကိန်းလည်းမဟုတ်ဘူး။ဒါပေမဲ့ဟိုမြေသိမ်းမှုတွေကအစစ်အစစ်ပေါ့နော်။ဟိုပြည်နိုင်မှုတွေရှိနေတာကိုဟိုလည်းကျမတို့ဟိုခံရတဲ့သူကလည်းအထံတွေထုတ်လာနိုင်အောင်နောက်ပြီးတော့လည်းအဲသာမတရားမှုဖြစ်တာပေါ့နော်မတရားမှုကိုသောင်းနှံဖို့ကလည်းအဲပူပေါင်းလှုပ်ဆောင်ဖို့လိုတယ်လို့တော့ကျမတို့မြင်တာပေါ့နော်အာဏာသိမ်းစစ်ကောင်စီကတော့မော်လမြိုင်မြို့အနီးမှာနိုင်ငံတကာအစ်မီလေးစိမ့်နဲ့အပြည်ပြည်ဆိုင်ရာစိတ်ကန်းတည်ဆောက်မဲ့စီမံကိန်းအတွက်ပြည်တော်စုဝန်ကြီးတွေပါဝင်တဲ့စီမံကိန်းအကောင့်ထဲဖော်ရေးကြီးကြပ်မှုဗဟိုကော်မတီကိုဖွဲ့စည်းထားတယ်လို့ပြီးခဲ့တဲ့နှစ်ဒီဇင်ဘာလ10ရက်နေ့မှာထုတ်ပြန်ထားပါတယ်အဲ့ဒီစီမံကိန်းဆောင်ရွက်ဖို့လိုအပ်တဲ့မြေသိမ်းဆည်းရေးအပါအဝင်လျှက်စင်ပြီးရရှိရေးချင်းကပ်လန်းနဲ့တခြားလမ်းပိုင်းဆိုင်ရာတည်ဆောက်ရေးဗန်နာငွေရထားရရှိရေးနဲ့အခြားလိုအပ်တဲ့ညှိနှိုင်းဆောင်ရွက်မှုတွေလှုပ်ဆောင်ဖို့ထက်ဆင့်ညွှန်ကြားထားတာပါ။မွန်ပြည်နယ်လွတ်တော်ကိုစားပြုကော်မတီကလည်းစစ်ကောင်စီရဲ့စီမံကိန်းဟာလူတစုကောင်းစားရေးအာဏာရှင်စီမံကိန်းများသာဖြစ်ပြီးတရားဝင်အစိုးရမဟုတ်တာကြောင့်သူတို့ရဲ့မြေယာသိမ်းဆည်းတာရောင်းချတာနဲ့လက်ပြောင်းလက်လွဲတာတွေတရားမဝင်ဘူးလို့ပြီးခဲ့တဲ့ဇူလိုင်လ17ရက်နေ့ကထုတ်ပြန်ထားပါတယ်။စီးပွားရေးလုပ်ငန်းရှင်တွေကတော့စစ်ကောင်စီရဲ့နိုင်ငံတကာအဆင့်မီလေးစိမ့်နဲ့အပြည်ပြည်ဆိုင်ရာစိတ်ကန်းတည်ဆောက်မဲ့စီမံကိန်းဟာလက်ရှိနိုင်ငံရေးအခြေအနေတွေအရလက်တွေ့ဖြစ်လာမှာမဟုတ်တလို့စိတ်ကူးယဉ်မှုသာဖြစ်တယ်လို့ဝေဖန်ထားပါတယ်ရှင်။အဘူလာရဲ့ပဲ့တင်သမ ्या အမိရတဲ့နှွေဦးတော်လန်ရန်ပုံငွေပကြီးပြပွဲနဲ့စောက်ဈေးရောင်းပွဲတော်တစ်ခုထိုင်းနိုင်ငံမဲဆောက်မြို့လွတ်လပ်ရေးကဖေးမှာ၃ရက်ကြာပြုလုပ်သွားခဲ့ပါတယ်။မောင်တူးတင်ဆက်ထားပါတယ်ရှင်။ဟုတ်ကဲ့ပါဒီပွဲကိုရန်ကုန်လမ်းမများစာအုပ်တိုက်နဲ့ကဗျာဆရာမွန်လွန်းညီရဲ့အီဂီဇာနီဂယ်လာရီရို့ရဲ့နှွေဦးအတန်တင်ဆက်မှုအဖြစ်အိုလာ6ရက်ကနေ10ရက်အထိ3ရက်ကြာပြုလုပ်ခဲ့တာပါအော်ညီမတို့ကဒီနေ့ပွဲကစီစဉ်ဖြစ်တာ August 8ရက်နေ့များဆိုတဲ့ပွဲပေါ့နော်အဲ့ဒါညီမတို့ဒီရန်ကုန်လမ်းမများစာအုပ်တိုက်ရဲ့အီဂီဇာနီဂယ်လာရီရဲ့ပချီဂယ်လာရီရဲ့နှစ်ခုနှစ်ခုပေါင်းပြီးတော့ပေါ့ဒီမဲဆောက်မှာရှိရဲ့ဒီဟိုအမေစီထည့်ပြီးတော့ကျမတို့ဒီဟိုခြေလေးလုံးနဲ့အချိန်နဲ့ဒီပွဲလေးလုပ်တာပါပွဲရဲ့ရည်ရွယ်ချက်ကကျမတို့အပေါ်မှာပကြီးစရာရဲ့ပကြီးကားတွေရှိတယ်၊နှွေဦးပကြီးကားတွေလည်းရှိတယ်၊တခြားပကြီးကားတွေလည်းရှိတယ်။ပြီးတော့အေဆာနီဂယ်လာရီကဦးလန်းကြီးညင်ညလာလာစုကြည့်ထားတဲ့ပကြီးကားတွေရှိတယ်ပေါ့နော်။အဲ့ဟာတွေကိုဟိုအဲ့ဟာတွေနဲ့ကျမတို့စာအုပ်တိုက်ကစာအုပ်လက်ကျန်လေးတွေနဲ့ဟိုထုတ်ရောင်းပြီးတော့အဲ့ဟာရရှိတဲ့အမြင့်ငွေတွေကိုတော်လိုင်းအတွက်ရမ်မွေတွေအတွက်ပြန်ပေးဖို့ဆိုပြီးတော့ဒီပွဲလေးကိုစီစဉ်ဖြစ်တာ
ရှင်လေးလုံး34နှစ်ပြည့်နေ့ပြပွဲပိတ်ပွဲမှာဆိုရင်တော်လန်ကဗျာရွတ်စုပွဲလည်းပြုလုပ်ခဲ့ကြတာပါကျထားပြလာညီကိုတော်လို့ကဗာမီကကဗျာနဲ့ထုတ်ဆက်ထားတယ်မဟုတ်လားညူးစက်ဆက်ဆက်သူရဲကောင်းနေရဲ့အနာဂတ်ကိုမဲ့ဆိုအင်းကြီးကျွန်တော်တို့ဘယ်လိုပဲဖြစ်ဖြစ်ဒီကျန်းတန်းနေတဲ့ကာလအကြီးမှာတက်နေဖြစ်နေတဲ့ကာလအကြီးမှာဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့ရဲ့ကဗျာတွေဒီတော်လန်ရဲ့ကဗျာတွေကဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့တော်လန်ရဲ့အင်အားစုတွေပဲဖြစ်ဖြစ်အဲကျွန်တော်တို့ပြည်သူတွေပဲဖြစ်ဖြစ်တစုံတရာစစ်ခွန်အားရလိမ့်မယ်လို့ယုံကြည်တယ်တောက်တောင်းနေစက်ပြတ်တယ်မနာစီကိုတကားမှာတော့ဘယ်လိုပဲအမေကစစ်တပ်ကအာနာကတိုင်းလာတယ်။အောင်မုံဆိုရဲပြေကတာ။ပွေလေးလေးပြင်ကျတယ်။အာနာယူရဲပွေစားမှု။ဘာလို့ဆရာမရှိဘူးလဲ။အမေပြောတော့ခဏကြာတော့ကျွန်တော်ဒီနေ့ကရှင်လေးလုံး34ပဲဖြစ်တယ်။ဟုတ်လားကျွန်တော်တို့ရဲ့လူငယ်တွေကကိစ္စတွေမှာကျွန်တော်လူငယ်တွေကြောင်းသားလူငယ်တွေကိစ္စတွေမှာပါဝင်ကြရတယ်နော်။ဟိုရှင်လေးလုံးအောင်ကနေပေါ်ထွက်လာတဲ့အခွေကြီးတစ်ခုကရှင်လေးလုံးကချမှတ်လိုက်တဲ့ရွယ်ချက်တွေကိုကျွန်တော်တို့ကဟိုပြင်ပြအောင်မလုပ်နိုင်ဘူး။အဲ့ဒီအပြစ်တန်တွေကကျွန်တော်တို့ဒီကိစ္စလူငယ်တွေမှာတရားခံစားရတာဖြစ်တယ်။ကျွန်တော်ဒီ2021ဦးချိန်ကြီးအနေဦးတော်လည်းကြီးကကြာရှည်နေသေးတယ်ဘာလို့လဲဘသူတွေမကောင်းတာလဲကျွန်တော်တို့လူငယ်တွေအသက်ပေးအသက်သွေးချေးတွေပေးပြီးတိုက်ပွဲဝင်နေတယ်အဲ့ကြားထဲမှာကျွန်တော်တို့ရဲ့ရဲဘော်တွေကျွန်တော်တို့ကြောက်ခန်းရဲဘော်တွေကျွန်တော်ညီကိုတွေအသက်ပေးရတဲ့အချုပ်ထောင်းထဲမှာအဲ့တော့ကျွန်တော်ဒီနေ့နဲ့တိုက်ရိုက်ဆန်တယ်ကျွန်တော်ပွဲကြုံနေတဲ့အတွက်ကျွန်တော်ကြာဆုံးသွားတဲ့ရဲဘော်တွေယူရပြီးတော့ဆရာရှိုးဘုံရဲ့ကြောက်ခန်းအထုပ်ပတိကြပြကျွန်တော်ရွတ်စုရွတ်ကြတာအခုဆိုရင်ပြပွဲပြီးဆုံးသွားပြီမယ်လေပကြီးကားတွေနဲ့စာအုပ်တွေကိုရန်ကုန်လမ်းမများစာအုပ်တိုက်နေကြပြဆရာမောင်လွန်းညီရဲ့ဤကိစ္စနီဂေလာရီတို့မှာဆက်သွယ်ဝယ်ယူနိုင်ပါ रे ခင်ဗျာကျွန်တော်မောင်ထူးပါခေကုန်ရေးတယ်လေးရီရဲ့မိုးရဲမှာအတိုင်းကြီးတို့ပါတာပေါ့ကျွန်တော်ဖြစ်နေ့တိုင်းအလေးပြုနေရပါတယ်အားလုံးကျေးဇူးတင်ပါတယ်ဒီကဏ္ဍကြီးဆုံးပါအားလုံးကတော့TV ရုပ်မြင်သံကြားရဲ့နောက်ဆုံးစုစည်းရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါအားလုံးကျေးဇူးတင်ပါတယ်ကျမတို့ခိုင်ပန်းနုပါ